Ian Glacio ပွဲစဉ်တစ်ခုမှာသူ့ကိုလောင်မြောင်ခဲ့တဲ့ Shakira ကိုနောင်တရအောင်ဆုံးမပေးခဲ့ဘူးတဲ့ Ronaldo ပြည်ထောင်လုံးမင်္ဂလာပါခင်ဗျာမြန်မာ platform ရဲ့အကစားချင်းစင်ကနေပြန်လည်ကြိုးစိုးလိုက်ပါတယ်ပေါ်တူဂီနဲ့ NSR တိုက်စစ်မှု Ronaldo ဟာလောင်မြောင်မှုတွေကိုခြေစွမ်းနဲ့တက်တည်ပြပြီးလက်တုပ်ပြန်တက်တဲ့သူတစ်ယောက်ဖြစ်ပါတယ်သူဟာသူ့ခြေစွမ်းကိုတနရဝင်သူအားလုံးကိုမှားယွင်းချောင်းတက်တည်ပြခဲ့ပြီးကစားသမားဘဝတစ်လျှောက်မှာမရေတွက်နိုင်လောက်အောင်သူ့ကိုဝေဖန်သူတွေကိုနှုတ်ပိတ်ခဲ့သူဖြစ်ပါတယ်တမိုင်းလျှောက်နိုင်လုံစိတ်အပြင်းထန်ဆုံးကစားသမားတွေကတယောက်ဖြစ်တဲ့ Ronaldo ဟာတော်ရုံကစားသမားတွေမလုံနိုင်တဲ့အရာတွေကိုလည်းလုံပြနိုင်ခဲ့သူဖြစ်ပါတယ်။ပြောရမယ်ဆိုရင် Portuguese Star ဟာလောင်ပြောင်တန်တွေကိုစိတ်လှုပ်ဆော်မှုဖြင့်ပြောင်းလဲခဲ့သူတယောက်ဖြစ်ပါတယ်။ဒီကြောင့်တွေကို2020ခုနှစ်တုန်းကအင်တာဗျူးစီစဉ်တစ်ခုမှာယူသားပြောရရင်လောင်ပြောင်တန်တွေကိုကျွန်တော်မကြိုက်ပါဘူး။ဒါပေမဲ့ထူးဆန်းတာတစ်ခုကလူတွေက Cristiano လို့ခေါ်လိုက်တဲ့အတန်တွေကျွန်တော်ဘောလုံးထိတိုင်းလောင်တဲ့အတန်တွေကိုတော့သဘောကျတယ်။အဲ့ဒီယာရီကကျွန်တော်ကိုစိတ်သက်ခွန်အားဖြစ်စေတယ်လို့ပြောဆိုခဲ့ပူပါတယ်။ရန်ဒိုကိုလောင်ပြောင်ခဲ့တဲ့သူတွေထဲမှာနာမည်ကျော်ကိုလံဘီယာဆိုတော့ရှကီယာလည်းတဦးပါဝင်ဖြစ်ပါတယ်။ PK ရဲ့ချစ်သူဟောင်းဖြစ်တဲ့ရှကီယာဟာဘာစီလိုနာပွဲစဉ်တွေကိုအမြဲတမ်းလိုလိုအားပေးလေးရှိသူတစ်ယောက်ဖြစ်ပါတယ်။2011ခုနှစ်တုန်းကကိုပါဒေးဖိုင်နယ်ဖြင့်ဗလင်စီယာအင်္ဂွေမှာကစားခဲ့တဲ့ EN Glacio ပွဲကြီးကိုရှကီယာလည်းလာရောက်အားပေးခဲ့ပါတယ်။အဲ့ဒီပွဲမှာပွဲချိန်မိနစ်90ပြည့်တဲ့အထိတစ်ဖက်နဲ့တစ်ဖက်ဂိုးသွင်းယူနိုင်ခြင်းမရှိဘဲတည်ရလက်ထွက်ပေါ်နေခဲ့ပါတယ်။ဒါကြောင့်အချိန်မိုဆက်လက်ကစားခဲ့ရမှာပထမပိုင်းအချိန်မို10မိနစ်ဝင်ချင်မှာရီယယ်တိုက်စစ်မှုရိုနယ်ဒိုဟာ990ချီရှိတဲ့အခွင့်အရေးတစ်ချိန်ရရှိခဲ့ပါတယ်။ရန်ဒိုဟာတောင်ပံတစ်လျှောက်တောက်လျှောက်ဆွဲပြေးလာခဲ့ပြီးအေရီယာထဲကျမှညာချီနဲ့ချိုးကန်ခဲ့ရမှာဂိုးပေါက်နဲ့အနည်းငယ်လွဲချော်သွားခဲ့တာဖြစ်ပါတယ်။အဲ့ဒီအချိန်မှာပွဲကြီးစမှာရှိနေတဲ့ရှကီယာကလက်ခုပ်လက်ဝါးတီးပြီးပေါ်တူဂီသားကိုလှောင်ပြောင်နေတာတွေကိုဗီဒီယိုသမားတွေကအမိအမှတ်တမ်းယူထားနိုင်ခဲ့ပါတယ်။ရှကီယာရန်ဒိုဂိုးပေါက်လဲခဲ့တာကိုအတော်လေးပျော်နေခဲ့ပုံရပြီးဗဇက်ပေါက်မပိတ်အောင်ပြုံးရည်နေခဲ့တာဖြစ်ပါတယ်။ဒါပေမဲ့ရှကီယာရဲ့အပြောတွေဟာတာရှည်မခံခဲ့ပါဘူး။ချိန်မပြောင်းပိုင်းပြီးဆုံးကန်ဒီမှာဒီမာရီယာရဲ့ဖြစ်တင်ပေးပို့မှုမှတ်စဉ်ရန်ဒိုကရီယယ်အတွက်ဥဆောင်ဂိုးကိုခေါင်းတိုက်သွင်းယူပေးနိုင်ခဲ့ပါတယ်။ရန်ဒိုဟာဒန်နီယယ်ဘက်ဘောလီခူထားတဲ့ကြားကမရရအောင်ခေါင်းတိုက်အဆုံးသတ်သွားခဲ့တာဖြစ်ပါတယ်။ရန်ဒိုခေါင်းတိုက်ကိုသွင်းလိုက်တဲ့အချိန်မှာဗီဒီယိုသမားတွေကလည်းရှကီယာရဲ့ reaction ကိုအမိအမှတ်တမ်းတင်နိုင်ခဲ့ပြီးကိုလံဘီယာပေါ့အဆိုရရဲ့မျက်နှာမှာမယုံကြည်နိုင်တဲ့အမူအရာတွေဖြစ်ပေါ်နေတာကိုမြင်တွေ့ခဲ့ရပါတယ်။ရီယယ်မထေရအဲ့ဒီပွဲစဉ်မှာရန်ဒိုရဲ့တလုံးနဲ့သောခေါင်းတိုက်ကိုလည်းဘာစီလိုနာကိုအနိုင်ယူပြီးကိုပါဒေရီဖလားကိုကမ်းမြောက်နိုင်ခဲ့တာဖြစ်ပါတယ်။ရန်ဒိုဟာအခုလိုမျိုးပဲဝေဖန်သူတွေလှောင်ပြောင်သူတွေကိုအလုံးနဲ့တက်တည်ပြပြီးအတန်သိစေခဲ့သူဖြစ်ပါတယ်။